အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Champion ပြည်သက်တဲ့အားလုံးမင်္ဂလာပါအခုကျွန်တော်တို့ပြီးခဲ့တဲ့ Super Sunday တုန်းက Manchester United အသင်းနဲ့ Fulham တို့ကစားခဲ့တဲ့ FA Cup မှာပြည်သက်တဲ့အားလုံးဟာကနေဟင်ကနေနဲ့ပြောစရာတွေအများကြီးဖြစ်သွားတာပေါ့လေအားလုံးသိထားတဲ့အတိုင်းฟูลันกาอลาซานามิโทรวิชရဲ့ဒုတိယပိုင်းမိနစ်50တွင်ကိုနဲ့ဥဆောင်နေတယ်။တပွဲလုံးမှာလည်းဒုတိယပိုင်းအဲ့အချိန်တီကိုအကောင်းဆုံးကစားကျွန်တော်မှတ်မှတ်ရမိနစ်80လောက်တိฟูลันကတော်တော်ကိုကောင်းတာ။အဲ့အချိန်မှာ United ကတန်ပြန်ကောင်တာတိုက်စစ်ပေါက်ပြီးတော့မှာအန်တိုနီပေးတဲ့အလုံးကနေဂျီဒန်ဆန်ချိုဂိုးသွင်းဖို့ကြိုးစားရင်းကနေဂိုးစီပေါ်မှာဂိုးရမယ်ဂိုးကိုတားဆီးလိုက်တဲ့အတွက်ကြောင့်ဆက်စားချင်းမှာဝီလျံကိုထုတ်ဖို့ဆုံးဖြတ်တယ်။ VAR သွားကြည့်တယ်။ခရစ်ကာဗာနာကဗီယာကိုကြည့်ပြီးတော့ဝီလျံကိုထုတ်လိုက်တဲ့နောက်ဆက်တွဲမှာအဲ့မတိုင်ခင်ကတည်းကမာကူဆေးဗာရဲ့အလာဇနာမီထိုဗီရဲ့2မိနစ်အတွင်းစက္ကန့်40နဲ့90ကြားထဲမှာကစားမ2ရောက်နီးပြားတစ်ယောက်ထုတ်လိုက်အဆုံးသတ်မှာတကူကုန်းရှိနေနိုင်နေတဲ့ဖူလန်ကခြေအသကစားနိုင်ပါရဲ့နဲ့အပြောင်းလဲဒီကြားကနေ3ဂိုးတကူနဲ့ရှုံးသွားတယ်ဆိုတော့ United ကနောက်ဆင့်တက်သွားပြီးဖူလန်ကလုံးဝမကြည့်နိုင်ဘူးအဲ့အရာနဲ့ပတ်သက်လို့ဒါ FA ကိုတော့တော်တော်ဒေါသထွက်သလိုပွဲပြီးမှလည်းနီးပြားမာကူဆေးဗာကလည်း complain တက်ထားတယ်ဘာမှလည်းသူတို့အတွက် VAR ကြည့်တဲ့အခါမှာသူတို့ဘက်ကအတွက် decision ကြတော့ဘာလဲပါညာပါညာပေါ့လေဆိုတော့အပွဲပြီးမှကွင်းတွင်းမှာကိုင်းတဲ့ကွင်းလေတန်လူကြီး Chris Cavanagh က FA ကို report ပို့ရတာပေါ့လေကျွန်တော်ဘောလုံးပွဲပြီးတိုင်းဘောလုံးပွဲပြီးတိုင်းမှာကွင်းလေတန်လူကြီးတွေကကွင်းတွင်းမှာဖြစ်ပျက်တာတွေအားလုံးကို FA ကိုသူတို့ report တင်ပြီးတော့မှရေးယူတင်တာကိုဆက်ရေးယူဖို့ဥပမာပြောရင်ဗျာ celebrate လုပ်တဲ့အပိုင်းမှာကစားမားတွေမနိုင်နေတဲ့အပိုင်းမှာအဲ့လိုမျိုးတွေသူတို့အချင်းချင်းရေးယူတယ်ဥပမာ Manchester United နဲ့ Crystal Palace နှစ်ဖက်ရန်ဖြစ်ကြတယ်ကက်ဆမီးတို့ထုတ်ခံရတယ်ဆိုတော့နှစ်ဖက်သလုံးကို fine ချတယ်အဲ့ဒါကတန်လူကြီးရဲ့ reportဒီလိုပဲအာဆနယ်ကဘုံပေါက်တဲ့ဘက်မှာအောင်ပွဲခံကြရတယ်၊ကွင်းထဲမှာအောင်ပွဲခံလို့ဆွဆွဲခံထားရတယ်။ဒီလိုပဲအာဆနယ်နဲ့တခြားကစားမတွေရန်ဖြစ်တယ်။မန်စီးတီးနဲ့ဘက်မှာလည်းဒီတိုင်းပဲ။အဓိကတော့ကစားမတွေကိုထိ ंछ ုံမှုပိုင်းအားနေတဲ့အသင်းတွေအားလုံးကိုတသိမ်းပြီးတသိမ်းအဖေကဒဏ်ရိုက်တာ။အဲ့ဒါကပွဲပြီးမှာဒဏ်ကြီးတွေ report အဲ့လိုဖြစ်ကြတာ။အဲ့ဒီအချိန်မှာပွဲပြီးဒဏ်ကြီးမှာ Chris Cavanagh ကအဖေကိုကြေးထားတဲ့ report မှာဗာပြောထားလဲဆိုတော့ပွဲပြီးမှာ Alexander Mitrovic ရဲ့ဖြစ်ရရဲ့နောက်နီးပြ Marco Silva ရဲ့ဖြစ်ရတဲ့ကိုသူ report ထဲမှာထည့်ရေးထားတယ်။အဲ့ report ထဲမှာထည့်ရေးထားတာဗာလဲဆိုတာကိုကျွန်တော်အတိအကျမသိပေမဲ့ Marco Silva ရော Alexander Mitrovic တို့ဟာကာလရှည်ကြာပွဲပယ်ပြစ်ဒဏ်ချခံရဖို့ရှိတယ်ဆိုအဖေရဲ့ရုရှားအခုလောလောဆယ်မှာဒိုက်ရဲ့အနီကပ်ပြခံရတဲ့ဝီလျံဆိုရင်ဂိုးစီးပုံမှာဖျက်ထုတ်လိုက်တဲ့အတွက်အနီကပ်ဖြစ်သွားတာက violent မဟုတ်ဘူးဗျာ violent မဟုတ်ဘူးအဲ့ဒီအတွက်ကြောင့်သူကအနီကပ်ဆိုမဲ့သူ့အနီကပ်ကတပွဲပဲပယ်ခံရမှာဒါပေမဲ့ Alexander Mitrovic ကဒလူကြီးကို push လုပ်ပြီးတော့ဆဲဆူချိန်မောင်းတဲ့ပုံစံမျိုးနဲ့ပြုတ်လုခဲ့တဲ့အတွက် Mitrovic ကပုံမှန်အဖြစ်က၃ပွဲပယ်ခံရမယ်အဲ့ချိန်ထဲမှာပဲနီးပြ Marco Silva ဟာဒလူကြီးဖြစ်သူ Chris Cavanagh VAR မကြည့်ခင်မှာ VAR ကြည့်ဖို့ကိုနှောက်ယှက်သလို pressure ပေးတဲ့ကြောင့်သူလည်းထုတ်ခံရတဲ့အတွက်သူလည်းပွဲပယ်ခံရမယ်ဆိုတော့အခုကျွန်တော်တို့ထည့်ထားတာက FA ကဘာ statement ထုတ်လဲဆိုတော့ Alexander Mitrovic ရဲ့ behavior ပေါ့လေသူ့ရဲ့ behavior နဲ့သူသုံးနှုန်းခဲ့တဲ့အသုံးနှုန်းတွေဟာလုံးဝလက်ခံနိုင်စရာမရှိတဲ့အသုံးနှုန်းတွေဖြစ်တယ်အဲ့အတွက်ကြောင့်သူ့ကို FA ကထပ်ပြီးစစ်ဆေးပြီးတော့ဆွဲချက်တင်ပြီးတော့ပြစ်ဒဏ်ဘလောက်ထိချမလဲဆိုတာကိုသူတို့ထည့်သွင်းထားတယ်။နောက်တစ်ခုကတော့ Alexander Mitrovic မတိုင်မီမှာဆဆချင်းနေနဲ့နီးပြ Marco Silva ဟာ VAR လာကြည့်ဖို့လာနေတဲ့အချိန် Chris Cavanagh ကို VAR ကြည့်တဲ့ကိစ္စနဲ့ပတ်သက်လို့ဝေဖန်နေနှောက်ယှက်ဖို့လုပ်တယ်။ VAR ကြည့်မဲ့အနားမှာလာရောက်နှောက်ယှက်ဖို့ပြင်ဆင်နေတဲ့ကြောင့်သူအနီးကပ်ပြခံရတဲ့အချိန်မှာနီးပြ Marco Silva ကရေတံဘူးနဲ့စရုပ်တာတိုင်လူကြီးကိုပစ်ပေါက်တယ်ဆိုတဲ့ report တွေပါထည့်ထားတယ်။ဆိုတော့အဲ့အချက်ကြောင့် FA ကအဲ့ဒါဒီအားလုံးကိုပြန် review လုပ်မယ်။အခုလောလောဆယ် FA statement ထုတ်ထားတဲ့အချက်ကဖူလန်အသင်းရဲ့ကစားမားတွေကိုပြင်းပြင်းထန်ထန်ပြစ်ဒဏ်တွေချမယ်နောက်တစ်ခုကဖူလန်ကစားမားတွေဟာပွဲအတွင်းမှာထိမ့်ချုပ်နိုင်မှုမရှိခဲ့တဲ့အတွက်ကလပ်အသင်းကိုလည်းဒဏ်ရိုက်မယ်ဆိုတော့အခုကဖူလန်က3ချက်ကွက်မဟုတ်5ချက်ကွက်မိတဲ့သဘောပွဲလဲရှုံးသွားတယ်ပြီးရင်ဝီလျံကအနီးကပ်ပြခံရတယ်မာကိုဆေးဗာထုတ်ခံရတယ်အလက်ဆန်ဒါမီထရိုဗစ်ထုတ်ခံရတယ်ဒီဖြစ်ရမှာမှားတာမှန်တာထက်ပြဿနာတစ်ခုဖြစ်ရင်ထောက်ခံရမယ်နောက်ဆက်တွဲတွေရရှိပြီးသားဒါပေမဲ့ FA ကကျွန်တော်တို့ကဒါနဲ့ပြီးသွားမယ်ထင်တဲ့အချိန်မှာဘလုံးသမားဟောင်းတွေကဘာပြောလဲဆိုမီထရိုဗစ်က professional မပီးသားသလိုအနီကပ်ဖြစ်ရမှာသူဟာဒလူကြီးကို pressure ပေးဆဲဆူမှုတွေပြုလုပ်သလိုတွန်းတဲ့အတွက်ကြောင့်လက်ပါခဲ့တဲ့အတွက်ကြောင့်ဒါ10ပွဲလောက်ထိပြစ်ဒဏ်ချသင့်တယ်ဆိုပြီးတော့ဘလုံးသမားဟောင်းတော်တော်များများကဝေဖန်ထားပြီးတော့ FA ကို pressure ပေးပြီးတော့ push လုပ်ထားတယ်မာကူဆေးဗာကိုလည်းဒီတိုင်းပဲဆိုတော့ဒီနေရာမှာလူတော်တော်များများကပြောတာပေါ့လေဒါပရီးမီယာလိဂ်ဒန်လူကြီးဟောင်းတယောက်ဖြစ်တဲ့ဒါမတ်ဂါလကာကဘာပြောလဲဆိုတော့ဒန်လူကြီးကမီထရိုဗစ်နဲ့ပတ်သက်လို့ဘာမှ option မရှိဘူးမီထရိုဗစ်ကအဲ့လိုဖြစ်ရမို့ကိုကျူးလွန်လိုက်တဲ့အတွက်ပရီးမီယာလိဂ်ဒန်လူကြီးဟောင်းဖြစ်တဲ့ဂါလကာကဆူရသ
ู้มาทุบเสียก็เลยจะน่าออปชั่นไม่ใช่เรื่องมิโทวิกูทุบเลยแต่พี่เดลูตัวว่าพี่โอทาร์เรสโรดีเนียมาบรูโน่ฟันเดสก์เก็บพี่ยันเนปัตตาลูเอฟิกาทากูรีวิวโลเคบูเรลิบาบูเน่ป่วยลงกับบรูโน่ฟันเดสก์กับไลส์แมนกูพุชลงเลยแต่ปัตตาลูทารินเบอร์อัมพาวเวนยินทอดนาโฮสปายก็สามารถหาหมดเลยอังกฤษไต้ซึมูกามิโทวิกาดันลูจิกูพุชลงได้ตัวเจ้าทุบขันยาเรပြည်တယ်ရေယူခံမယ်ဆိုရင်ဒါဆိုရင်ဘရူနိုဖာနန်ဒက်စ်ကရောမထုတ်ခံရဘူးလားဆိုပြီးတော့သူကပြန်ပြီး question မေးထားတယ်ဒါပေမဲ့ပရီးမီးယားလိဂ်ဒန်လူဂျီဟောင်းရဲ့ဖြေကြားချက်ရအလာဆန်နာမီထရိုဗစ်ဟာသူ့ရဲ့ behavior ဟာလုံးဝလက်ခံနိုင်တာမကြောင်းမရှိတဲ့ပုံစံမျိုးဖြစ်သလိုကိုယ်လည်းဒန်လူဂျီကို push လုပ်ယူတာမကဆဲဆူနိုင်တဲ့အတုံးလုံးနေနဲ့ဘလို့ပုံစံပြောလိုက်လဲဆိုတော့သူအတိအကျမသိပေမဲ့ကျွန်တော်တို့ရုပ်သံမှာကြည့်ရင်တွေ့မြင်နိုင်တဲ့အခြေအနေမျိုးရှိတဲ့ကြောင့်မီထရိုဗစ်ကပြစ်မှုရှိထင်ရှားကြောင်းသိကြတယ်ဒါပေမဲ့ဘရူနိုဖာနန်ဒက်စ်ကတော့လိုင်းစ်မန်ကိုဒီလို push လုပ်တဲ့အတွက်ကြောင့် AF ဘက်ကဒါကရည်ရွယ်ချက်ရှိတာမရှိတာထက်သူတို့ဘက်ကတော့ရည်ရွယ်ချက်မရှိဘူးလို့ decision ချတယ်ဆိုပြီးတော့သူကပြောထားတာပေါ့လေဆိုတော့အဲ့ဒါကိုဒါရင်ပန်ထောက်ပြတာပေါ့လေဒီလိုဖြစ်တာချင်းနှစ်ခုကိုဒါကြတော့လွတ်ပြီးတော့ဒါကြတော့ဘာလို့ပေးလဲပေါ့လေဒါကတော့ကျွန်တော်လည်းသိနားမလဲဒါပေမဲ့တေးကြတော့ AF ကသူတို့လိုချင်လို့သူတို့လုပ်နေတာဥပမာ Aaron Rush ကိုကက်စမီရိုကလက်နက်ဖက်နဲ့ညှစ်တဲ့အတွက်ကြောင့်သူ့ကိုသုံးပွဲပေးတယ်ဟိုဘက်မှာ Jordan AU ကဟိုဘက်က Fred ကိုလက်တစ်ဖက်နဲ့ညှစ်တယ်ဒါပေမဲ့သူ့ကိုကြတော့အပြစ်တည်းမချဘူးဆိုတော့ FA ကသူ့လိုချင်တဲ့ဟာကို point ကိုဆွဲထုတ်သွားတာဆိုတော့အဲ့ဒါကခက်မိုင်းခက်ပေမဲ့အခုလောလောဆယ်မှာ report တွေက Alexander Mitrovic ကလက်ရှိသုံးပွဲပြစ်ဒဏ်ကနေ5ပွဲ6ပွဲကနေအဆိုးဆုံးထိ10ပွဲလောက်ထိပွဲပယ်ခံရနိုင်ပွဲရှိတယ်ဆိုပြီးတော့ဖော်ပြနေသလိုမာကူဆေးဗာကလည်း၅ပွဲလောက်ထိပယ်ခံရနိုင်သလိုကစားမတွေကိုနိုင်နိုင်နင်းနင်းမထိန်နိုင်ခဲ့တဲ့အတွက်ဖူလန်အသင်းကိုလည်းပြစ်ဒဏ်ချဖို့တဲ့ပေါင်9000လောက်ထိပြစ်ဒဏ်ချဖို့ထိ FA ကစီစဉ်တယ်ပေါ့လေဆိုတော့ကျွန်တော်ပြောချင်တာကဖြစ်ရတစ်ခုခုဖြစ်တိုင်းမှာ FA ကအမြဲတမ်းသူတို့အသာကြီးပဲအာငါတို့မှားသွားတယ်ဆိုရင် statement လေးပဲထုတ်ပြီးတောင်းပန်ပေးမယ်သူတို့မှန်တဲ့အခါမှာသူတို့ကအတကုံစောတာကြည့်လေအသင်းတိုင်းကိုကြည့်လိုက်ဆိုတော့ Premier League ကအခုလူတွေတော်တော်များများထင်တာပေါ့လေကို့အသင်းဖြစ်လာမှလူတွေခံရတယ်လို့ထင်တာ FA နဲ့ VAR ရဲ့လောက်ရဟာအပတ်တိုင်းအပတ်တိုင်းမှာ decision တွေကအမြင့်မှားတဲ့ခါမှာဒီတစ်ပတ်မှာ Liverpool က VAR decision ဆုံးဖြတ်ချက်မှာညှစ်ခံရတယ်ပဲထားအဲ့ဆိုရင်အာ Liverpool ကညှစ်ခံလို့ Liverpool ပြေးတဲ့တွေကអော်ကြမယ်တခါနောက်တစ်ပတ်မှာ Chelsea ညှစ်ခံမယ် Chelsea ပြေးတဲ့တွေអော်ကြမယ်တခြားပြေးတဲ့တွေရည်မှာပေါ့လေတခါနောက်တစ်ပတ်မှာ Manchester United ကညှစ်ခံလို့អော်ကြမယ်တခါ Arsenal ကညှစ်ခံလို့អော်ကြမယ်ဒါပေမဲ့ပြောချင်တာကဘယ်အသင်းပဲဖြစ်ဖြစ် FA ကအသင်းတိုင်းအသင်းတိုင်းကိုတစ်ချိန်မို့တစ်ချိန်မှလာမှာပဲဒီတစ်ပတ် City ဖြစ်ရင်ဖြစ်မယ်နောက်တစ်ပတ် Liverpool ဖြစ်ရင်ဖြစ်မယ်နောက်တစ်ပတ် Arsenal ဖြစ်ရင်ဖြစ်မယ်နောက်တစ်ပတ် United ဖြစ်ရင်ဖြစ်မယ်နောက်တစ်ပတ် Spurs ဖြစ်ရင်ဖြစ်မယ်နောက်တစ်ပတ်အသင်းငယ်လေးတွေဖြစ်ရင်ဖြစ်မယ် သူတို့ consistent မရှိဘူးသူတို့ပေးချင်သူတို့ပေးလုပ်ချင်သူတို့လုပ်နေဆိုတော့သူတို့မှားသွားရင် sorry ပါ statement တွေထုတ်လိုက်တယ်ဒါပဲဒါပေမဲ့ player ဘက်နဲ့ကစားသမားဘက်နဲ့အသင်းဘက်ကမှားရင် fine ချမယ်ပြစ်ဒဏ်ချမယ်ဘာလို့မလဲဒါခါကြတော့လေ fair မဖြစ်ဘူးလေအဲ့ဒါကြတော့ဒါပေမဲ့လေ FA ကအခု Alexander Mitrovic နဲ့နီးပြမာကိုဆေးဘကိုဒဏ်ချဖို့ပြင်ဆင်နေပြီးတော့ထပ်ပြီးတိုးပါဘူးလေဆိုတော့ Mitrovic ကအခုလောလောဆယ်မှာ၃ပွဲပယ်ခံရတော့တကယ်လို့ထပ်တိုးမယ်ဆိုသူအနည်းဆုံး၅ပွဲ၆ပွဲ9ပွဲကနေကန်ဆုံးရင်10ပွဲလောက်ထိဖြစ်သွားနိုင်တယ်လို့ပြောထားပြီးတော့နီးပြ Silver ကတော့၃ပွဲနဲ့၅ပွဲကြတော့ဖြစ်မယ်လို့ထင်တယ် William ကတော့ဒါရိုးရိုးအနီဖြစ်တဲ့ကြောင့်သူတပွဲပဲပယ်ခံမှာဖြစ်ပြီးတော့အသင်းကတော့ Fulham ကဘလောက် fine ချခံမှာမသိဘူးလေဒါကတော့အခုလောလောဆယ်မှာChris Kavanagh ကသူ့ရဲ့ statement မှာ FA ကိုပြန်ပြီးတင်ထားတဲ့အတွက် FA က review လုပ်ပြီးတော့ဆွဲချက်တင်ထားပြီးဘာဆက်ဖြစ်မလဲစောင့်ကြည့်ရတယ်ဆိုတော့ဘာတွေဖြစ်ဖြစ် FA ကတော့ငါတို့မမှားဘူးငါတို့ကတော့ငါတို့လုံးဆက်ရှက်လုပ်မယ်မင်းတို့ကငါတို့မှားသွားခဲ့ရင်တော့ sorry ပါဆိုတဲ့ statement လေးတစ်ခုထုတ်ဒါပဲ FA ဆိုတော့အဲ့ဒါ fair မဖြစ်ဘူးဗျအတင်းတိုင်းအတွက်ကျွန်တော်ပြောချင်တာက Chelsea ပဲဖြစ်ဖြစ် Arsenal ပဲဖြစ်ဖြစ် Liverpool ပဲဖြစ်ဖြစ် United ပဲဖြစ်ဖြစ် City ပဲဖြစ်ဖြစ် Spurs ပဲဖြစ်ဖြစ်မပူနဲ့တသိန်းမို့တသိန်းလာအောင်ပါအချင်းချင်းမှာတသိန်းပြီးတသိန်းထိအောင်ပါရှင်းရှင်းလေးအတသိသိဖြစ်မှာဆိုတော့ FA ရဒါပဲအဲ့ဒါမို့အသင်းတိုင်းကဘယ်သူနဲ့မှ FA ဟာဒီသင်းကတော့ပြန် favor ပေးရလို့မရှိအသင်းတိုင်းလာမှာဘူလောသမားမီထရိုဗစ်တို့ကတာတကပဲရှင်းရှင်းလေးပဲလေသူတို့ဘောင်ထဲရောက်သွားတော့သူတို့လက်ခုပ်ထဲရေးဖြစ်သွားဘာမှလုပ်လို့မရတော့ရှင်းရှင်းလေးပဲဒါကတော့ဒါဟိုတနေ့က FA Cup ပွဲ latest ပါအလုပ်ကြီးဒီမှာလေရေးတော့ဘုံအောင်ရမြင်း